မင်္ဂလာပါရှင်အမေရိကန်အပောင်ဝဲအနောက်နိုင်ငံတန်ယုံတွေကအရက်သားပီတူတွေကိုလက်နက်ကြီးနဲ့ပစ်ခတ်တာတွေလေကြောင်းကနေတိုက်ခိုက်တာတွေရဆိုင်ဖို့စစ်ကောင်စီကိုတောင်းဆိုလိုက်ပါတယ်ကီနီပီနယ်မှာစစ်ကောင်စီကအရက်သားနေအိမ်တွေကိုမီရှုပ်ပြီးအရက်သားတုံးဆဲကျော်ကိုကျိုးတုတ်ကအရှင်လက်လက်မီရှုပ်တပ်ဖြတ်ခဲ့ပါတယ်ကချင်ပြည်နယ်မှာတော့ကချင်တော်လိုင်းရေးပူးပေါင်းတပ်ဖွဲ့တွေကမူက
ကင်းဘီနက်အတွင်းကကြေးရွာတွေကိုရပ်တန့်ရမယ်လို့မြန်မာနိုင်ငံထဲမှာရှိနေတဲ့ဥရောပတပ်မကတန်ယုံတွေကလည်းစူပေါင်းပြီးတောင်းဆိုလိုက်ပါတယ်။ကင်းဘီနက်အတွင်းအရတပီတူတွေတိုက်ခိုက်ခံရမှုနဲ့ပတ်သက်ပြီးပူတွဲထုတ်ပြန်ချက်ဆိုတဲ့ဒီဇင်ဘာလ24ရက်နေ့ကထုတ်ပြန်ချက်ထဲမှာစစ်အာဏာရှင်ရဲ့နိုင်ငံတော်ကျူးလွန်ထားတဲ့ပြင်းထန်ဆိုးရွားတဲ့လူအခွင့်အရေးချိုးဖောက်မှုတွေကို
ဒီနေ့ကျွန်တော်တို့ရဲ့ဒီအခန်းစာကိုတင်ပြပေးမှာဖြစ်ပါတယ်။ဒီအခန်းစာမှာကျွန်တော်တို့ရဲ့ဒီအခန်းစာကိုတင်ပြပေးမှာဖြစ်ပါတယ်။ဒီအခန်းစာမှာကျွန်တော်တို့ရဲ့ဒီအခန်းစာကိုတင်ပြပေးမှာဖြစ်ပါတယ်။ဒီအခန်းစာမှာကျွန်တော်တို့ရဲ့ဒီအခန်းစာကိုတင်ပြပေးမှာဖြစ်ပါတယ်။ဒီအခန်းစာမှာကျွန်တော်တို့ရဲ့ဒီအခန်းစာကိုတင်ပြပေးမှာဖြစ်ပါတယ်။ဒီအခန်းစာမှာကျွန်တော်တို့ရဲ
kai kaya mudwe, chechen yetan pune, ayata pidude alongo, nangandaga, ubrine anyi, begin longchonswa tashi pule, tansu tabare, ditopian chanya chako, Australia, Canada, Yamananga saya, uyopa tamaka tayone, uyopa tamaka apawin nangandwe, tayone pichare, chatamra nanga, dame. Finland, Pienje, Germany, Italy, Netherlands, Spain, Sweden, Nangando, Pien, New Zealand, Norway, Switzerland, UK, American Nanganduga, Yamananga Sayat, the Amatjuri, Tayong Yayi, Tawan Kandune, Tayong Aji Gariga, Pupon Lama, Yitobi, Topian, light up to Barre. ကရင်ငင်းချင်ရမြို့တလူခေါ်တဲ့ကရင်ပြည်နယ်မြဝတီနားကလိကီကောမြို့တမှာစစ်ကောင်စီတပ်ဖွဲ့တွေဝင်ရောက်ရှာဖွေပြီးလူတွေဖမ်းဆီးရကနေဒီဇင်ဘာလ19ရက်နေ့ကပြစ်ခတ်မှုတွေစဖြစ်ခဲ့ပြီးတိုက်ပွဲတွေကနှစ်ပတ်အတွင်းရောက်ရှိလာပြီဖြစ်ပါတယ်လိကီကောမှာတမကပဲပဝန်းကျင်ဒေသတွေမှာပါကရင်ပူပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်ဖွဲ့တို့တိုက်ပွဲတွေဖြစ်ပွားနေပါတယ် စစ်ကောင်စီတပ်ကအရက်သား၄ရာတွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့ရုံတမကပဲ၄ချောင်းကပါအနည်းဆုံး၃ချိန်တိုက်ခတ်ခဲ့တဲ့အတွက်ထောင်နဲ့ချီတဲ့အရက်သားတွေအိုးအိမ်ဆုံးခွာထွက်ပြေးနေကြရပါတယ်။မကြတိခဲ့အထိစစ်ရှောင်းဒုက္ခတွေဦးရေဟာ၁,၀၀၀ပတ်ဝန်းကျင်အထိရှိသွားပြီဖြစ်ပြီးအဲ့ဒီထဲကလေးထောင်ခန့်ကတော့ထိုင်းနိုင်ငံဘက်ကိုထွက်ပြေးတန်းရှောင်ခဲ့ကြပါတယ်။ ထိုင်းကနေပိုင်တွေကလည်းဒုက္ခတွေတွေကိုယာယီလက်ခံထားပြီးထိုင်းနဲ့မြန်မာလူမှုအဖွဲ့အစည်းတွေကထွက်ပြေးလာတဲ့ဒုက္ခတွေတွေကိုကူညီဆောင်ရှောက်ပေးနေကြပါတယ်။စစ်ကောင်စီရဲ့လက်နက်ကြီးတွေဟာထိုင်းနိုင်ငံဘက်ကိုပါကြားရောက်တဲ့အတွက်ထိုင်းအရက်ဖက်နေအိမ်တချို့ထိခိုက်ပျက်စီးမှုတွေရှိခဲ့ပါတယ်။အဲ့ဒီနောက်မှာတော့ထိုင်းနိုင်ငံဘက်ကလည်းစစ်တပ်တွေတင့်ကားတွေနဲ့လေတပ်အင်အားတွေကိုန
ဒီလိုတိုက်ပွဲဖော်ဆောင်ရမှာပြည်သူလူထုတရက်လုံးအနေနဲ့အတူတကွာပူးပေါင်းတွဲမယ်လို့ကြေညာထုတ်ပြန်လိုက်ပါတယ်။နှွေဦးတော်လည်ရေးမှာပါဝင်ခဲ့ကြတဲ့စီဒီအန်ဝန်ထမ်းတွေတော်လည်ရေးရဲဘော်တွေကိုအာဏာတိုင်စစ်ကောင်စီကအင်အားအလုံးအရင်နဲ့ဖိနှိပ်လာတာကြောင့်တိုက်ပွဲဖော်ဆောင်သွားမှာဖြစ်တယ်လို့ဒီစစ်မှားလာဆက်ရှိရနေကထုတ်ပြန်လိုက်တာဖြစ်ပါတယ်။ ဒီလိုတိုက်ပွဲဖော်ဆောင်ရမှာပြည်သူလူထုတရက်လုံးအနေနဲ့အတူတကွာပူးပေါင်းပါဝင်ဖို့စစ်ကောင်စီရင်တန်းတဲ့စစ်ကောင်စီတပ်ဖွဲ့တွေလှုပ်ရှားတဲ့အနီးအနားမှာတွာလာခြင်းမပြုဖို့ညအချင်းခရီးတွာလာခြင်းမလုပ်ဖို့အများပြည်သူတွေစီအတိပေးနိုးစော်ထုတ်ပြန်ထားပါတယ်။အဲ့ဒီအပြင်ဖအံကော့ဂရိတ်မြဝတီအာရှလမ်းမကြီးနဲ့ဖအံကော့ဂရိတ်ကြအင်းစိတ်ကြီးဖျားသုံးစုလမ်းပိုင်းတွေအပေါ် တွာလာမှုတွေကိုလည်းစစ်ရေးတည်နဲ့တွာလာကြဖို့ပကဖရဲ့ထုတ်ပြန်ကြညာချက်မှာဖော်ပြထားပါတယ်။ပကဖအနေနဲ့ပြည်내အတွင်းမှာလှုပ်ရှားဆောင်ရွက်နေကြတဲ့ຫນွေဦးတော်လိုင်းရေးကိုထောက်ခံအားပေးတဲ့တိုင်းရင်းသားတော်လိုင်းရေးတပ်ဖွဲ့တွေနဲ့ပူးပေါင်းပြီးဒေသခံတိုင်းရင်းသားတော်လိုင်းရေးတပ်ဖွဲ့တွေရဲ့စစ်ရေးအတွေ့အကြုံနဲ့စစ်ရေးဗျူဟာတွေကိုလေးစားလိုက်နာဆောင်ရွက်စေချင်တယ်လို့ကော့
Pidu Kagawe to put Kayin Bine, Paga Pago, Nu Udolan ye, Satinet, a chinga sabi, Pussy Kaby, Tanangalo, Picatakamu, Yesay, Sia, Tobodu Sacho, and Sego, Lemma ye to Tare, Kayin Amuda, Sion, KNU, Name ye a tree, Pinera Jow, Say ye Sia, Losha Mudigo, Paga Pa and Inet, Massam, Yakabi Mele, and Sego, a lame tare, Sikon Sego, Yaya Lennox, Swakan B, Taipwe Posan, Dwamelo, Topian, Jenya Kera Pipare. ဒီတဲ့ရင်ကိုကရင်တည်င်းစင်ကပြပူထားတာဖြစ်ပါတယ်။ကရင်နီပြည်နယ်မှာတော့လွိုက်ကော်မြို့နယ်အရှိဖတ်ချမ်းရှိဂျေးရွာနေရွာကနေအိမ်အလုံး20ကျော်မိရှုဖြက်စီခံခဲ့ရပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ18ရက်နေ့ကနေ20ရက်နေ့အထိကရင်နီပြည်နယ်လွိုက်ကော်မြို့နယ်လွိုင်လင်းလေးအရှိဖတ်ချမ်းရှိကိုနားနဲ့နောင်လုံးဂျေးရွာကနေအိမ်တွေမိရှုခံရပြီးနေအိမ်အလုံး20ကျော်ဖြက်စီတွားခဲ့ပါတယ်။ စစ်ကောင်စီတပ်သားတွေကစစ်ကြောင်းထိုးလာပြီးလက်နက်ကြီးရန်တမ်းပစ်ခတ်တာတွေတနက်ပစ်ဖောက်တာတွေပြုတ်လုပ်ပြီးရွာအတွင်းကစပယ်ဂျီနဲ့နေအိမ်တွေကိုအဓိကမိရှို့တွားတာဖြစ်တယ်လို့ဒေတာခံတွေကပြောကြပါတယ်။စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကြောင်းအနီးအနားကဂျေးရွာပေါင်း12ရွာလူဦးရေ9000ခန့်ဆစ်ရှောင်နေရပြီးစစ်ပေးရှောင်တွေထပ်တိုးလာနိုင်တယ်လို့စစ်ပေးရှောင်ကူညီတူတွေကပြောပါတယ်။ ပြီးခဲ့တဲ့ဒီဇင်ဘာလဒုတိယပတ်အတွင်းအဲ့ဒီဂျေးရွာအနီးတစ်ဝိုက်မှာစစ်ကောင်စီတပ်နဲ့ကရင်နီတပ်မတော် ဒီဇင်ဘာလ24ရက်နေ့ညမှာတော့ဖူဆိုမြို့နယ်ထဲမှာအမျိုးသမီးနဲ့ကလေးတွေအပါအဝင်စစ်ပေးဆောင်35ယောက်ကိုစစ်ကောင်စီတပ်ဖွဲ့တွေကဖမ်းဆီးပြီးကားတွေပေါ်မှာလက်ပြန်ကျိုးချီကအရှင်လက်လက်မိရှုတပ်ဖြတ်ခဲ့ပါတယ်။ကရင်နီတပီနယ်လုံးစစ်ပေးဆောင်စည်းရင်းမှာတသိန်းခွဲကျော်ရှိနေပါတယ်။ဒီတသိန်းကိုကန္နရဝတီတိုင်းတသိန်းဌာနကပေးပို့ထားတာဖြစ်ပါတယ်။ တဝဲခရံတရက်ချောင်းမြို့နယ်အတွင်းမိထဝဲလမ်းမကြီးပေါ်မှာကုန်တင်ရင်သွဲကားနဲ့ခီးတဲ့တင်ရင်တချို့ကိုစစ်ကောင်စီတပ်ဖွဲ့တွေကပြစ်ခတ်တိုက်ခိုက်ခဲ့ပြီးတေဆုံးမှုတွေလည်းရှိနေတယ်လို့ဒေသခံရွာသားတွေကပြောပါတယ်။တရက်ချောင်းမြို့နယ်ပြင်းဖြူကြီးဂျေးရွာအုပ်စုပြည်တိုင်ဂျေးရွာအနီးမိထဝဲလမ်းမကြီးပေါ်မှာကုန်တင်ရင်သွဲကားတစ်စီးနဲ့ခီးတဲ့ရင်၄စီးပါဝင်တဲ့ရင်တန်းကိုစစ်
Shumali Nasi, Yatanato Tasi, Anti Wintasi, Sare Kite Ten Yendwe Pien, Conde Yendwega de Sile Pawin Bare, Tipika Kayamuja, Conde Yendwega, Moundu, the Natima Bina, Galambe Toja Draga, Wachembi Tison Kebare. Shimalika Yimale, the Natimabi, Atta and De, Sue Niadalo, Yetanato, Kide Tin Yema, Lipa Ladu, Noule, Tika Daya, Yashi Kedelo, Tida Kandria, Biovare. Dissimala Nasa Liania, Chayo De, Natanquonia, the Sat, Tony Miao, the Aunt Knitted Josupego, the Aunt Mura Alan, Lun to be, Champine Miao by Cookamuma, a Jinchon Pulo Kevare. Kukamune, the Ansabine, Yinjimu, Okatakuran, Tayobi, Sugabai, Ponji Chama, Manet Chamai Kama, the Aumura Alango, Lun to be, Knitted Josu Kejavare. COVID 19 Kayoga, Maneka, Malone Nine Ketalo, Dine Male, Nangae, a Chinija, a Chinchombi, Lunanelli Neve, Jimba Keralo, Kukamuga, the Aunet Uga, Biovare. The Aun Nijugu, Josude and Nine, Kukamune, Tega, Yakwat the Chune, Jiwari Male, the Aun Mura Alanwe, Lun to be, Knitted Josu Kejavare. Dine Majayo De, Natan Konea, the Sat Tony Miao, the Aun Nijugu Nego, Kukai, Muse, the Angamai, Nankamne, the Cham Munari Male, Jimba Pulo Kejavare. ကစလလရဲ့တမတော်ကအေကမိုးကောင်းမြို့နယ်အတွင်းရှိစကောက်စီရဲ့ဌာနချုပ်တပ်စခန်းတစ်ခုကိုတပြိုင်နက်တည်းဝင်ရောက်တိုက်ခိုက်ခဲ့တယ်လို့ကအေကအေကပြောပါတယ်ဒီစမလာ 23ရက်နေ့မနက်ပိုင်းမှာမိုးကောင်းဟိုပင်ကြားကစကောက်စီတည်ရင်ဌာနချုပ်တပ်စခန်းတွေဖြစ်တဲ့အမှတ်37 37လေးတည်ရင်တို့ကိုဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ကအေကအေတည်နေ့ပြန်ကြားရေးတာဝန်ခံပုံမိုးကြီးနှုတ်ဘူးကပြောပါတယ် ဒီနေ့ပေါ်တော့ဒီမနက် 3 နာရီနဲ့ 9 နာရီကြာမှာအသက်ဘယ်ဖြစ်တာရှိပါတယ်
ဟိုကျွန်တော်တို့ကေရဲ့ဘက်ကတော့တိုင်ရင်လေးလေးပေါ့အမလေးလေးတိုင်ရင်ကနေစီကောင်စီဘက်ကအဲဒီအမ 디스말라나살레야네마나마타이포에피포아피나시강시파가레정피꾸드위네레라야타이카이케데루모모지노부가묘바레아니윈시레나바이마시강시베가로리정네야마마피꾸데수레드린데바레다메아리디키카이다야야무데나오레네케케얀데띵시야미데아디아체네리아로바마마마자야데바보카냐 ဒီတိုက်ခိုက်မှုအပြီး KIA ဖက်ကစစ်ကောင်စီရဲ့ဆက်လက်နက်ပစ္စည်းတွေကိုတင်းယူနိုင်ခဲ့တယ်လို့လူမှုကွန်ရက်စာမျက်နှာမှာသတင်းတွေတက်လာနေပေမဲ့တိကျအတည်ပြုလို့တော့မရခဲ့ပါဘူးလက်ရှိမှာကချင်ပြည်နယ်အတွင်းကတခြားဒေသတွေမှာတိုက်ပွဲတွေဖြစ်ပွားနေတာမရှိပေမဲ့လဲကြောက်စိမ်းမြေဖြစ်တဲ့ဖားကမြို့နယ်အတွင်းမှာတော့စစ်ကောင်စီတပ်ကစစ်ရေလှောက်ရှားမှုတွေရှိနေတယ်လို့သိရပါတယ် နောက်ပြီး KIA နဲ့စစ်ကောင်စီတို့အကြားရှမ်းပြည်နယ်မြောက်ပိုင်းမှာစစ်ရေးတင်းမာမှုတွေရှိနေပြီးပြီးခဲ့တဲ့ဒီဇင်ဘာလဆက်ရှိရက်နေ့ညကလည်းရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်ထဲမှာစစ်ကောင်စီတပ်နဲ့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။ကချင်ပြည်နယ်ထဲမှာ KIA နဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားနေတယ်လို့ကရင်ပြည်နယ်ချင်းပြည်နယ်ကရင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာတိုင်းရင်းသားလက်နက်ကန်တော်လှန်ရေးအဖွဲ့အစည်းတွေနဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲဖြစ်ပွားနေပါတယ်။ဒီတိုက်ပွဲတွေမှာဒိရခံပီတူကာကွယ်ရေးတပ်PDF တွေကလည်းတိုင်းရင်းသားတော်လှန်ရေးလက်နက်ကန်တပ်ဖွဲ့တွေနဲ့ပါဝင်တိုက်ခိုက်နေတယ်လို့သိရပါတယ်